ားလုံးပဲမင်္ဂလာပါခင်ဗျာပရလောကဝိတုဇလန်တွေကိုတင်ဆက်ပေးရမချိန်ကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူမောင်မိုင်းညိုချောင်းရဲ့အိုးတဲ့မှာချောင်းကတစေသားမီးဆွဲဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family မြန်မာ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇလန်တွေပရလောကဇလန်တွေနဲ့ပညာပေးဇလန်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာဟိုးတယ်မှာချောင်းဆိုတာကတော့ပဲခူးတိုင်းနောက်ပတ်ချံတေတာရွှေတောင်မြို့နယ်နဲ့မိုးညိုမြို့နယ်တို့ကြားအေယာဝတီမြစ်ကမ်းဘေးမှာရှိတဲ့ချောင်းလေးတစ်ချောင်းရဲ့အမည်ဖြစ်ပြီးထူးခြားတာကတော့အိုးတယ်မှာချောင်းမှာမြန်မာပြည်မှာရှိတဲ့မြစ်ချောင်းတွေရဲ့ထုံးစံတိုင်းမြင်းရကနေနေရကိုစီစဉ်လို့ဖြစ်ပေါ်လာတဲ့ချောင်းမဟုတ်ပဲနဲ့အေယာဝတီမြစ်ရဲ့စီချောင်းကနေကြောက်တောင်ကုန်တစ်ခုကိုကိုယ်ဝိုင်စီစဉ်နေကမ်းမတဲ့နေရာကနေဥတိုက်ဝင်တုံးမိတယ်အဲ့ဒီကြီးဥဝင်တုံးမိတဲ့နေရာမှာနှစ်ကာလကြာမြင်တဲ့အခါမှာတော့ခိုင်နေငယ်ရှည်လျားတဲ့ချောင်းဝါတခုဖြစ်ပေါ်လာတယ်။အဲ့ဒီချောင်းဝါတွေကိုအနီးပတ်ဝန်းကျင်ကရေတွေစီးဝင်လာကြတယ်။ဒါကြောင့်လဲအင်္ဂလိပ်ခေတ်ကရေဆွဲခဲ့တဲ့စစ်တုံးမြေပုံတွေရောအဲ့တောင်ပိုင်းကာလတွေမှာရေဆွဲခဲ့တဲ့စစ်တုံးမြေပုံမှာကောအိုးတယ်မှာချောင်းဆိုတာမပါရှိပါဘူး။ရုပ်စွာအဆုံးမြို့နယ်လိုက်ရေဆွဲတဲ့ဒေသန္တရမြေပုံမှာပဲအိုးတယ်မှာချောင်းရဲ့အမည်မပါရှိတဲ့မထင်မရှားချောင်းလေးတခုပဲဖြစ်ပြန်တယ်။ဘလို့ပဲမထင်မရှားချောင်းလေးဖြစ်နေစက်ကမူရွာနေချုပ်ဆက်မှာတော့အိုးတယ်မှာချောင်းရဲ့ဂုံတရင်ကကြော်ကြားလှနေပြီ။အိုးတယ်မှာချောင်းဆိုတဲ့အမည်နာမရရှိလာခြင်းကြောင့်ကပဲအိုးတယ်မှာချောင်းရဲ့ထူးခြားစမ်းကြယ်တဲ့ဖြစ်စဉ်တွေကိုဖော်ပြနေခြင်းပဲဖြစ်ပါတယ်။အေယာရီမိရေစီချောင်းတစ်ခုဥတီတုံးဝင်မှုကြောင့်ဖြစ်ပေါ်လာတဲ့ချောင်းကလေးကိုအိုးတယ်မှာချောင်းလို့အမည်နာမမရခင်ကတော့တခြားနာမည်တစ်ခုရှိခဲ့ပါသေးတယ်။အဲ့ဒီမိကတော့မင်းကြီးကုံချောင်းဆိုပြီးတော့ဖြစ်ပြန်နေ။မင်းကြီးကုံဆိုတာကတော့ချောင်းလေးရဲ့နောက်ဖက်မှာကလေးရတည်ရှိနေတဲ့ကြောက်တောင်ကောင်ရဲ့အမိမင်းကြီးကောင်အမိကရာဇဝင်မှာဆိုးလာတဲ့တိူပြေးမင်းနဲ့ဆက်ဆက်နေရလို့ပြစားရတဲ့ကနေရှိခဲ့တယ်။တရုတ်တရရံကြောင့်ထွက်ပြေးလာရတဲ့တိူပြေးမင်းခိတ္တနေထိုင်ခဲ့တဲ့ကောင်ဖြစ်ပြီးတော့မင်းကြီးကောင်လို့ခေါ်ပြီးအဲ့ဒီကောင်မှာပဲအဲ့ဒီမင်းတည်ခဲ့တဲ့ဖခင်ကိုမင်းကြီးကောင်ဖခင်လို့လည်းခေါ်ဆိုတယ်။အဲ့ဒီကောင်ဒီမှာတည်ရှိခဲ့တဲ့ရွာကိုလည်းခေါ်ကြတယ်။ဟုတ်တယ်မဟုတ်တယ်ဆိုတာတော့ခိုင်ုံနဲ့ထောက်ထားမရှိသေးပေမဲ့အဲ့ဒီဒေတာတစ်ဝိုက်မှာတော့တရုတ်ပြင်းမင်းနဲ့ဆက်နေတဲ့အမီနာမတွေကိုတွေ့ရတယ်။မင်းကြီးကုံနဲ့ခီးဆယ်မိုင်ခန့်ဝေးတဲ့ရွာကြီးတွေပါရှိတယ်။အဲ့ဒီရွာကြီးရဲ့မိကတော့တရုတ်မော်။ရှေးခင်ကတော့အမီရင်ကတရုတ်မျော်လို့ပြောကြတယ်။နောက်ကနေထက်ချက်မကွာလိုက်လာတဲ့တရုတ်တပ်တွေကိုမျောကြီးခဲ့တဲ့နေရာဖြစ်လို့တရုတ်မျော်လို့ခေါ်ခဲ့ပြီးနောက်မှာတော့တရုတ်မော်လို့အမီတုံခဲ့ကြအောင်သိရတယ်။တရုတ်မော်ကလည်းတီထားတဲ့ဖခင်ကြီးတစုရှိတယ်။ဘိုးရဲ့မိကတော့မြသိန်းနဲ့ဖေဟာတရုတ်ပြည်မင်းရဲ့မိဖုရားကြီးကန်ဆောင်တဲ့အသက်ပြားတသိန်းထိုက်တန်တဲ့မြတဲ့ဘက်ကိုထပ်ပနာပြီးတော့တည်ထားခဲ့တဲ့ဖေဟာဖြစ်ခြင်းကြောင့်မြသိန်းနဲ့ဖေဟာလို့အမည်တွင်ခဲ့ကြောင်းတကြီးစကားတက်ငယ်ကြားရတယ်။အဲ့ဒီလိုဆိုပါပဲမင်းကြီးကုံနီးမှရှိတဲ့ချောင်းကိုလည်းမင်းကြီးကုံချောင်းလို့ခေါ်ကြတယ်။မင်းကြီးကုံချောင်းလို့ခေါ်ဆိုရမှာတော့နောက်မှအိုးတယ်မှာချောင်းလို့အမည်ပြောင်းလဲခေါ်ဆိုလာခဲ့တဲ့အကြောင်းအရာကတော့အခုလိုပဲဖြစ်ပါတယ်။မုံနောင်ဆောင်ဦးရသည်အကူပြောင်းကာလကနေ့တစ်နေ့မောင်ရင်ပြိုးစားအချိန်အိုးတွေအပြည့်တင်ဆောင်လာတဲ့အိုးလက်ကြီးတစ်စင်အေယာတွေမြစ်တိုင်းစုံစင်းလာရကနေမင်းကြီးကုံချောင်းဝါတွေကိုရုတ်တရက်ဝင်ရောက်လာတယ်။အိုးလက်ကြီးကအေယာတွေမြစ်ထဲမှာချောင်းဝါတွေကိုဝင်ရောက်ခြင်းကတော့မိုးနောင်ကာလမှာကြုံတွေ့ဖြစ်ပေါ်လာတဲ့လေမုန်တိုင်းကြောင့်ပဲ။လေကွယ်မိုးကွယ်နဲ့မုန်တိုင်းထံတက်တာရရစေရန်နီးစပ်ရာချောင်းတွေကိုဝင်ရောက်ခိုလိုခြင်းဖြစ်ပြီးအချိန်လက်မတန်ကလေးလို့ဆိုရမယ်။သူတို့လေချောင်းတွင်းမိုင်းထိဝင်ရောက်နေရယူပြီးမကြခင်မှာပဲမိုးသည့်မိုးပေါက်ကြီးတွေတဝုံတိုင်းနဲ့ကြာရောက်လာတယ်။တက်တက်မဲမဲရွာချတဲ့မိုးနဲ့တူလေပြင်းမုန်တိုင်းကြီးကလည်းကြောက်မဖွဲရတဝုံနဲ့တိုက်ခတ်လာတယ်။မိပင်ကြီးတစ်ခုလုံးတင်မင်းတမန်လှိုင်းလုံးကြီးတွေနဲ့ငရဲပွက်တလို့စုညံပြောင်းဆန်နေတယ်။အိုးလေကလေကွဲမိုးကွယ်ရရန်အတွက်ချောင်းရဲ့အတွင်းမိုင်းကိုခက်ကြကြလေးဝင်ရောက်လာတယ်။အိုးလေပေါ်မှာတော့အသက်40ခန့်ယောက်ျားကြီးတစ်ယောက်နဲ့မရတော်ဆက်သူမိမတယောက်နဲ့တူအဲ့ဒီလင်မယားရဲ့တာဖြစ်တဲ့အသက်10နှစ်ခန့်ကောင်းလေးတယောက်စွစွပေါင်း3ယောက်ပါရှိတယ်။မိမဖြစ်သူက
လျောက်ကြားနဲ့တက်တူရွယ်တူကံဖြစ်ပြီးတော့တမင်းချက်ပြုတ်ခြင်းနဲ့စိတ်ကန်းတွေမှာရနိုင်တော့အိုးယောင်းချခြင်းတွေကိုတာဝန်ယူပြုလုပ်တယ်။သူတို့မိသားစုကအထက်အညာဒေသဖြစ်တဲ့မြောင်းနယ်ဒေသအေရော်ရီမြက်ကမ်းရွာတွေတူရမှာနေထိုင်ကြသူတွေဖြစ်ပြီးတော့သူတို့ရွာနဲ့မလတ်မကန်းမှာကျုံးမင်ကြီးတွေများပြားပေါက်ရောက်တဲ့တော်ကြီးတောင်ကြီးတွေရှိတယ်။တောတောင်ထဲမှာပဲကျုံးမင်တွေကိုခုတ်လှဲလွှတ်စင်ပေါ်တင်ပြီးတော့တစ်ဆွဲလွှာကြီးတနဲ့ပြင်ခွဲကြတယ်။ရရှိလာတဲ့ပြင်တွေကိုအတုံးပြုတ်ပြီးတော့လှေဆက်ကြ။အဲ့ဒီကျုံးလေအစ်ကြီးတွေကိုရင်းနှံကြီးမဲနေအောင်တုတ်ပြီးတော့ဒေတာထွက်အိုးမျိုးစုံနဲ့မြင်းနဲ့ပြုတ်လုထားတဲ့ခလေးကစားစရာအိုးဖို့ချေဟုတ်တွေပါတင်ဆောင်ပြီးတော့အေရော်ရီမြေကျောင်းတိုင်းကိုစုံစမ်းလာကြတယ်။လူစီကားတဲ့မြို့ရွာတွေရောင်းရေးဝယ်ရေးအဆင်ပြေအောင်စိတ်ကန်းတွေကိုတစ်ခုပြီးတစ်ခုစိုက်ကပ်လို့အိုးတွေကိုရောင်းချကြတယ်။သူတို့ရဲ့ခီးဆုံးနေရာကတော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့ရွာတချို့ဖြစ်ပြီးတချို့ကတော့ARR တိုင်းထွင်းထိတွားရောက်ရောင်းချကြတယ်။ခီးဆုံးကိုရောက်ရင်တော့လှေနဲ့တကွလှေပေါ်ပါရောင်းကုန်ပြီးပစ္စည်းတွေအလုံးမှာအပြည့်ရောင်းချပြီးရောရွာမှာပြန်ရောင်းချရန်အတွက်အဝတ်အထည်တွေနဲ့ငပိငချောက်တွေဝယ်လို့မိရထာစီကမိမိရက်ရွာကိုပြန်ကြတယ်။ဒါကတော့သူတို့ရွာသူရွာသားအများစုလုံးလေးလုံးထရှိတဲ့အသက်မွေးဝမ်းကြောင်းအလုပ်ဖြစ်တယ်။မင်းကြီးချောင်းထဲမှာလှေဝင်ပြီးခိုနားနေရတဲ့မိသားစုမှလည်းသူတို့ရွာသားတွေနေတူပဲအိုးရောင်းရင်နဲ့လျှောင်းဝယ်တာကိစ္စတွေအလုံးပြီးစင်းရင်တော့ရန်ကုန်မြို့မှာရှိတဲ့လေးစုတပ်ပုံရွှေတကုံဖျားကြီးကိုမိသားစုတူဖူးမြောင်ရန်အတွက်အားခဲပြီးတော့လာကြတယ်။ဒါပေမဲ့လည်းအိုးတဲ့မှာမိသားစုလေးမှုန်နိုင်တဲ့တူတိုးနေပြီ။မှုန်နိုင်ကတော့အလွန်ပြင်းထန်တဲ့မှုန်နိုင်။မုန်းတဲ့လေနဲ့နှစ်ပါးဆိုင်ပြီးတော့လူရွာလောကကြီးကိုအညိုကြီးကြီးနဲ့ပြောင်းဆောင်လို့မှွေနှောက်ဖျက်ဆီးနေတယ်လို့ပဲ။သူတို့ခုံဝင်တဲ့နေရာကအတန်အသင့်လေကွက်မိုးကွက်ဖြစ်ပေမဲ့အင်းအပြင်းထန်နေတဲ့လေမုံနိုင်ကြီးရဲ့ရက်ဆက်မှုကြောင့်အလူးလဲခံနေရတယ်။မုံနိုင်ကတော့ရုပ်ပါးတယ်မရှိဘဲနဲ့နက်နက်လေးအင်းအပြင်းလေးလေးမိုးကလည်းမစဲကြောက်မခွေညာရဲ့မှောင်ကြီးမဲကြီးထဲမှာပဲတက်တက်မဲမဲနဲ့ဝုံနိုင်ကျဲနေတဲ့မုံနိုင်ကိုစစ်ကူပေးနေတယ်။အိုးတယ်မှာမိသားစုကတော့ဘလို့မှမတက်နိုင်ရှာဘူး။လှေပောင်းမှုထဲမှာပဲတက်တက်မြမှတ်တက်မြရုပ်ဖန်ရင်းနဲ့ဖျားတားနေရတယ်။လှေပောင်းမှုကတော့သူတို့ကိုလုံချောင်းအောင်အကောက်ကွယ်မပေးနိုင်။၃ယောက်စလုံးမိုးရီတွေဆူရွှဲပြီးတော့ခက်ခိုက်တောင်းအောင်ချမ်းနေကြတယ်။တင်မင်းတမန်လှိုင်းတွေကလည်းအညှို့ကြီးလုံးနေ။သူတို့နားရချောင်းလိုက်တဲ့အထိဝင်လာကြတယ်။အညာတာကင်းမဲ့စွာနဲ့အိုးလေကလေးကိုရိုက်ပုတ်တယ်။အိုးလေကလေးကတော့လှိုင်းတွေပြုတ်သမျှနုရမဲဘွားကိုရောက်လာပြီ။လှိုင်းတွေတက်လာတဲ့ချိန်မှာတော့လှိုင်းတွေပေါ်မြောက်ပါသွားလိုက်ဂျွန်းနှုံပေါက်ကောင်ချလာလိုက်နဲ့မှောင်နှိုင်းရဲ့စော့ကစားမှုကိုခံနေရတယ်။ဒီချိန်မှာတော့လေကလေးကအလွန်ကြီးမားတဲ့အင်းအားပြင်းရတဲ့လှိုင်းလုံးကြီးရဲ့ရိုက်ခိုက်မှုကိုခံလိုက်ရတယ်။အိုးလေးလေးကပလတ်စတစ်လေယုတ်ကလေးတရုပ်လိုမြောက်တက်ပါသွားပြီးတော့ခြောက်နှစ်ဖူးဝါးတပြန်ကွာမှာပဲလက်ခွေထဲကိုချရောက်သွားတယ်။ခြောက်ကြကြီးနဲ့အိုးတဲ့မကလှိနေတူပါသွားပြီးမဲ့တားကလေးကတော့ရေထဲကိုလွှမ်းကျသွားပြီးလှိုင်းတွေကမြစ်ထဲကိုခေါ်ယူကနင်းမြုပ်ပစ်လိုက်တယ်။အရိုင်းဆိုင်မိုးသီးမိုးပေါက်တွေနဲ့ကတ်ထန်ချမ်းကြုတ်တဲ့မုံနိုင်တို့ကတော့တညလုံးအာရအောင်ရန်ကားဖြတ်စီပြီးမှတစားတစားငြိမ်သက်သွားတယ်။နနတ်မိုးတော့အလင်းရောက်လာပြီ။အရှိရက်စီကနေအောင်ကြီးတို့ကြောက်ရောက်ထဆင်းလာပြီ။လောကကြီးကညကဖြစ်ပျက်တွေကိုမေးဖြောက်ဖြစ်ပြီးတော့ตายရတဲ့နေ့တစ်နေ့ကိုထပ်မံဖန်ဆင်းလိုက်ပြန်တယ်။တအီတအင်းနဲ့မက်ပရာမြေလူအသေးတန်အော်ဟိတ်ငိုကြွေးနေတဲ့မိမတယောက်ကိုကေရမဲဘွားနဲ့ခါးစည်းခိုင်ကလွယ်လို့ဘာမှမတတ်နိုင်ပဲနဲ့တောက်ခရင်မချစ်မရေရွရင်နဲ့မြေကြီးတွေတွေစီးချနေရှာတဲ့ယောက်ျားတယောက်နဲ့ချောင်းကမ်းပေါ်တင်နေတဲ့လှေပြက်ဒစင်းကိုမင်းကြီးကုန်းရွာသားတွေတွေ့လိုက်ကြတယ်။ညာကတိုက်ခတ်တဲ့လေပြင်းမှုန်နိုင်မိပြီးအတိတ်ဒုက္ခရောက်ရတဲ့ခီးသွားတွေဖြစ်မယ်လို့တွေးလိုက်မိတယ်။ဒါကြောင့်ပဲချင်းကပ်ပြီးတော့မင်းမှန်ကြည့်ကြတယ်။အဲ့ဒီအခါမှာပဲအိုးလေမိသားစုလေးရဲ့စိုးဝါးလှတဲ့ကံကြမ္မာကိုသိရှိခဲ့ကြပြီးသူတို့ရွာအနီးကမှဆက်ဆက်မဲမဲရောက်ရှိလာပြီးတော့မိသားစုပေါ်လေအစိတ်စိတ်မမွာကွဲသွားရရှာသူတို့အတွက်ကိုချင်းစားလို့ရင်းနှင်းကြေကွက်ခဲ့ရတယ်။ရွာလူကြီးကဥဆောင်ပြီးတော့ရွာသူရွာသားအားလုံးပါဝင်ပြီးတော့လူဝတ်သမ ्या ကိုပန့်ပို့ကူညီကြတယ်။ရေထဲကျသွားတဲ့အိုးတဲ့လင်မယားရဲ့တားလေးကိုလိုက်လံရှာဖွေပေးကြတယ်။အေရော်ရီမြကြီးကတားလေးရဲ့ရေလောက်ခဏကိုမိမြဝေးလံတဲ့အရေတရာတိခေါ်သွားတယ်ဆိုတာမသိဘူး။ရှာဖွေလို့မတွေ့ကြဘူး။ရွာကအိုးတဲ့လင်မယားခိတတဲကိုနေထိုင်ရတော့အင်းတလုံးစီစဉ်ပေးလိုက်တယ်။စာရေးတောက်ရေးမပူမပင်ရအောင်လေစီစဉ်ဆောင်ရပေးကြတယ်။မင်းကြီးကုန်းရွာသူရွာသားတို့ရဲ့ကိုချင်းစာတရားမေတ္တာစိတ်ထားတို့ကအိုးတဲ့လင်မယားပေါ်
နွနွထွထွရှိတယ်ဘလို့ပဲဖြစ်စေအိုးတဲ့လင်မယားရဲ့တာအတွက်တောက်လောင်နေတဲ့မိကြီးကငိမ့်အောင်မငိမ့်တတ်နိုင်ဘူးအိုးတဲ့မကသူ့ရဲ့ตาလေးပေါ်လာလိုက်လို့နဲ့ตาလေးရည်တဲ့ကြတဲ့နေရာကိုတွားပြီးတော့အချိန်နဲ့မျှပဲငိုကြွေးပူဆွေးနေတယ်နေလုံးကြီးကတော့နောက်ဖက်အီယာရီမိရေဖြစ်နေကိုငုတ်လျှော်ဝင်ရောက်ပျောက်ကွယ်သွားခြင်းကလင်ယောက်ျားဖြစ်သူကချော့မော်ပြီးရွာထဲကိုပြန်ခေါ်လာတယ်ဒီလိုနဲ့ပဲရက်တက်တဲ့ဘက်ကာလာကိုရောက်ရှိလာတယ်ရွာသူရွာသားတို့လည်းအိုးတဲ့လင်မယားရဲ့ตาလေးကိုတည်ဆုံသွားပြီးတော့ယူဆလိုက်ကြတယ်ဒါကြောင့်ပဲအိုးတဲ့လင်မယားနဲ့တိုက်ပြီးတော့ရဲလေဆုံးသွခြင်းမှုကိုပြုလုပ်ပေးကြတယ်တန်ကားတော်တွေပင့်ဖိတ်ဆုံးကတ်လှူဒန်းခြင်းဆုံးသွတရားနာခြင်းနဲ့ကောင်းမှုဆုစုရဲ့ဘိုးဘာကကိုရည်စက်ချအမြပေးဖို့ခြင်းပြုလုပ်ကြတယ်လေမုန်တိုင်းမိတဲ့နေ့ကစပြီးခုနှစ်ရက်ပတ်လုံးကိုရောစိတ်ပါပင်မလှလာတဲ့အိုးတဲ့ယောက်ျားကလည်းအဲ့နေ့ရကြမှာပဲစိတ်ကိုလျှော့ချပြီးနှစ်နှစ်ချက်ချိုက်ပဲအိပ်ဖို့သွားတယ်နောက်တဲ့နေ့မနက်အာယုံတက်ချိန်ရောင်းကြောင်းကအုံမောင်းခောက်တန်ကြမှာတော့လန့်နိုးလာတယ်သူနိုးလာတဲ့ချိန်မှာတော့မိမဖြစ်သူကိုမတွေ့ရဘူးအနီးပတ်ဝန်းကျင်ကိုလိုက်လံရှာဖွေပေးမယ်မတွေ့ဘူးသူသွားနေကြနေရကိုသွားတာပဲဖြစ်မယ်ဘယ်အချိန်ကလေးကထပ်သွားတာလည်းမသိဘူးဒုက္ခတွေတော့ရောက်ကုန်တော့မှာပဲလင်ယောက်ျားကသူ့မိမအမြဲသွားပြီးတော့ငုံနေကြချောင်းကမ်းမနေရကိုအလှင်ပြန်လိုက်သွားတယ်ညာဦးပိုင်းကလေးကသွားပြီးတော့တညလုံးငုံနေတာဆိုရင်တော့ကြုံတွေ့နိုင်တဲ့ကံကြမ္မာဆိုကြောင့်သူ့ဆက်ပြီးမတွေ့နိုင်အောင်ရှိတယ်မိမိရင်ငါဖြစ်တဲ့တားငယ်ကိုတေခွဲခွဲနဲ့ဆုံရှုံလိုက်ရတဲ့မိခင်တဲ့ဦးရဲ့ရင်ထဲကအဖူကဘယ်မိနေမှမတူတဲ့အနိုင်မဲ့မိအဲ့ဒီမိကြောင့်သူ့ရဲ့ရင်တစ်ခုလုံးအပူလောင်ကြီးပူလောင်နေရပြီနှလုံးသားတွေတဖြည်းဖြည်းကွဲအပ်လာပြီးတော့ခန္ဓာကိုယ်ကြီးကလည်းပြာကျမတက်ကျွမ်းလောင်နေပြီရတ္တပကံကြာမင်းခဲ့တဲ့တိုင်းတားအတွက်ခံစားနေရတဲ့စိတ်ဝေဒနာကရောပါတက်တာသွားခြင်းမရှိဘဲနဲ့ပို့ပြီးပို့ပြီးတို့ကအယူတစ်ပိုင်းလုံးဖြစ်နေတဲ့မိမဖြစ်သူတို့ကသူ့ဆိုးရင်နေမိတယ်ဒါကြောင့်လဲချောင်းကမကိုအလှင်ပြန်လိုက်သွားခြင်းဖြစ်တယ်သူချောင်းကမအတိုင်းပဲပြေးလာတယ်။ဂျိုင်းဝမ်တစ်ခုကိုတက်ပြီးတာနဲ့ချောင်းဝမ်ဘက်ကိုလှမ်းမြော်ကြည့်တော့မြင်းကုန်းထဲမှာခွေခွေလေးလဲကျနေတဲ့လူတယောက်ပုံတံကိုလှမ်းတွေ့လိုက်ရတယ်။ဟင်။စိုးရင်ချင်းနဲ့ထိတ်လန့်ချင်းတွေတစ်ပြိုင်တည်းထက်ခံစားလိုက်ရပြီးတော့သူတုန်လှုပ်သွားတယ်။မဟုတ်ပါစေနဲ့။မိမဘာမှမဖြစ်ပါစေနဲ့။ဆူတောင်းရင်တော့ပို့ပြီးတော့လှမ်းမြော်စွာပြေးလာတယ်။တဖြည်းဖြည်းလဲကျနေတဲ့တထန်နဲ့တူနီးကပ်လာတယ်။မြင်းကုန်းကလည်းတစားတစားထင်ရှားလာတယ်။သူစုတော်မပြေးခဲ့ဘူးအချိန်တွေကသူစိုးရင်နေတဲ့အတိုင်းပဲခွေခွေလေးလဲကျနေသူကသူ့ရဲ့မိမသူ့အယူတယောက်လုံးပြေးသွားပြီးတော့ပွေထုလိုက်တယ်မိသည့်အချိန်ကလေးကရောက်ရှိပြီးတော့ဘယ်လိုပဲပုံဖြစ်ပြပြီးတိတ်ဆုံးသွားတယ်ဆိုတာမသိရဘူးဦးတယ်မာရဲ့တတ်မိတ်ခန္ဓာကိုယ်ကအေးဆက်တောင့်တင်ပြီးမှုန်တိုင်းထန်တဲ့ညမှာပဲသူတို့မိသားစုဘဝလေးမှုန်တိုင်းထန်ခဲ့ရတယ်ရှည်စုမစုပစ္စည်းတွေအားလုံးဆုံးရှုံးရတဲ့ပြင်ရက်ဆက်တဲ့တိမ်မင်းတမန်လှိုင်းတွေကသူ့ရဲ့သားကလေးကိုရီအော့ကိုဆွဲယူပြီးတော့နှစ်မြုပ်ပြလိုက်တယ်။အဲဒီနောက်သားလေးရက်လက်တဲ့နေ့တပတ်ပြည့်တဲ့နေ့မှာပဲဇနီးမယားဖြစ်သူကသားစိတ်ကြောင့်ပဲနှလုံးကြေကွဲပြီးတော့တေပွဲဝင်ရပြီ။သားနဲ့မယားကိုရက်တပတ်တစ်ပတ်စီချလို့တေကွဲကွဲခဲ့ရတဲ့အိုးတယောက်ကြလည်းမယားဖြစ်သူရက်လက်ပြီးနောက်တနေ့မှာပဲရွာကိုနှုတ်ဆက်ပြီးတော့သူ့ရဲ့စာတေးရက်ရွာကိုပြန်သွားရှာတော့တယ်။လန်ခီမှာကုံကြမယ်ကာကရထားကားတွေနဲ့စားတောက်ရံအတွက်ရွာသူရွာသားတွေအားလုံးကလုံလောက်အောင်ထောက်ပံ့ကူညီပေးလိုက်ကြတယ်။ဒီလိုနဲ့ပဲအိုးတဲ့မိသားစုလေးရဲ့ဖြစ်ပျက်ကတနားဖွဲ့ရဝိတုဇလန်တပုတ်ပမာရွာကလေးမှာကျင်းခဲ့တယ်။အဲ့ကစားပြီးရက်လက်အတန်ကြာလုံမြောက်ခဲ့တဲ့အခါမှာတော့တဖြည်းဖြည်းနဲ့ပဲမှုံဝါလာပြီးတော့မေယောစာပြုလာခဲ့ပြီ။အဲ့အချိန်မှာပဲအိုးတဲ့မိသားစုနဲ့ပတ်သက်တဲ့ထူးခြားတဲ့ဖြစ်ပျက်တွေပြန်လည်နှိုးထလာခဲ့တယ်။အဲ့ဒီအဖြစ်ပြတဲ့ကြောင့်ပဲမင်းကြီးကုံချောင်းဆိုတဲ့မိပြောက်ပြီးတော့အိုးတဲ့မှာချောင်းလို့အမိသိပေါ်လာတယ်။ချောင်းကမှတရက်တစ်စီရှိတယ်လို့ဘယ်တော့မှမကြောက်ခဲ့ပါဘူးကွာ။မင်းဟာကဟုတ်ကောဟုတ်ရဲ့လား။ဟာငါကမဟုတ်ပဲနဲ့အဟုတ်လို့ပြောပါမလားကွာ။ငါတကယ်မြင်ခဲ့တွေ့ခဲ့လို့ပြောတာ။အဲ့တော့ငါဥချကြီးလည်းပါတယ်။မျောရင်မေးကြည့်လိုက်ကွာ။ဝင်းညွန့်နဲ့ခြေလင်းတို့အေယာရီတဲတောင်ဆက်မှာရှိတဲ့ယာယီတန်ကတဲလီမှာရင်ွေးချမ်းတောက်ရင်လည်းစကားအခြေထွေများနေကြခြင်းဖြစ်တယ်။သူတို့နှစ်ယောက်ကငါတန်ပိုက်တန်းချဖို့အတွက်အလှဲ့ကျသူတွေဖြစ်တယ်။ဒီလိုပွင့်လင်းရသည်ဆိုရင်တော့အောက်ရက်ဒေသမြစ်ထဲပင်လယ်ထဲမှာကျက်စားနေထိုင်တဲ့ငါတန်ငါးကြီးတွေအထက်အညာရှိတဲ့တကူကြီးဖျားတွေကို AR မြစ်ကြောင်းတိုင်းစံတက်ပြီးတော့ဖျားဖို့သွားကြတယ်။
ဖယ်နေဖယ်ရက်ကမြင်းအောက်ဖက်မှာရှိတဲ့ဖယ်မြို့ဖယ်ရွာနီးမှာငရတန်းရောက်ရှိကြောင်းတရားကနေတရားတက်စင်မီတစင်သတင်းစကားပို့ကြတယ်။ငရတန်းငါးတွေကမိမိတို့မြို့ရွာအနည်းငါးကြီးတွေရောက်ရှိလာမယ့်ရက်ကိုတွက်ချက်ပြီးတော့အေယာရီမြစ်ကြီးကိုကန့်လန့်ဖြတ်ပတ်ကြည့်တဲ့ချကဖန်ဆင်းကြတယ်။တန်ငါအစုလိုက်မဲချပြီးတော့ကိုယ့်လက်ကြားတဲ့ရက်မှာကိုယ့်ပိုက်ချရတယ်။ငါဖန်ကြတယ်။ငရံတန်ငါလို့ဆိုခြင်းကတော့သူတို့ကငရံငါးတွေရောက်လာတဲ့ယာတိမာသာငထန်တွေကိုဖမ်းဆီးတဲ့တန်ငါလောက်ကိုလောက်ကင်ကြီးကြောင်ဖြစ်တယ်။ငရံယာတိလောက်ပြီးရင်တော့ကြံကာလာတစ်ချောင်းလုံးတန်ငါလောက်ကိုမလုတော့ဘူး။ဂိုင်းလို့ယာလောက်တွေလောက်ကြတယ်။ပဲစင်ကုန်မြေပိုင်ငရုတ်ခရမ်းကျင်စသဖြင့်ဂိုင်းတိနဲ့ယာတိနဲ့ဆက်ကြတယ်။တချို့ကတော့ငရံတရာတိလောက်ရင်တနစ်စားလောက်ကြတယ်လို့ဆိုပြီးဘာလုံးမှမလုတော့ဘူး။ကြက်ဝိုင်းဖဲဝိုင်းဟနီထောင်ဝိုင်းစသဖြင့်လောင်းကစားမျိုးစုံကိုနေစုံလိုက်ပြီးကစားကြတယ်။ကန်ကောင်းလို့နိုင်ရင်တော့မျိုးမျိုးမြက်လေးစားရတယ်။ရှိရှိသမျှပြောင်းနေအောင်ရှုံးရင်လည်းကိစ္စမရှိဘူး။ငတန်တိုင်ကနေနောက်တရာတီအတွက်အတုံးကျုံဝေးယူထားလိုက်တယ်။နောက်နေ့ငတန်ချိန်မှာတော့ဒိုင်ကလော်ရီကားကြီးနဲ့ရွာထိရောက်လာပြီးတော့ငါးတွေကိုတိမ့်တယ်။လောင်းကစားသမားတွေကအကျွေးပေးရဖို့အတွက်ငါးဖို့တပြားမှမရဘူး။ဒါကြောင့်လည်းကိစ္စမရှိဘူး။နောက်ငတန်ရာတီအတွက်အတုံးကိုကြိုယူပြန်တယ်။မလိမ္မာသူတို့ဘွားကတော့ဒီလိုပဲလုံးလက်ချလေးလိုက်နေတယ်ရှိတယ်။လောင်းကစားမလုပ်တဲ့လိမ္မာသူတို့ကတော့တရားသီးတွေနဲ့ပဲတစ်နှစ်လုံးထိုင်စားနိုင်အောင်ရရှိလို့ရွှေတွဲလဲငွေတွဲလဲနေနိုင်ကြတယ်။ဝင်းညော့ချစ်လင်းဦးနဲ့ဥချတီလို့ခေါ်တဲ့ဥချကြီးတို့ကတော့ငါတန်တန်ငါချင်းတူပဲဝင်းညော့နဲ့ချစ်လင်းတို့ကတော့ပိုက်ပိုင်တွေဖြစ်တယ်။ဥချကြီးကပိုက်မဝဲနိုင်လို့ရရှိတဲ့ထဲကတတ်မှတ်ထားတဲ့ဝေပုံကြကိုသာရယူရသူဖြစ်ပြီးတော့တနေ့ကပိုက်ချရန်အလှည့်ကြတာကြောင့်ချစ်လင်းနဲ့ဦးချကြီးတို့မျက်ကန်းဆက်ကိုဆင်ခဲ့ကြတယ်။ချောင်းဝါနေမှာတဆိတ်ချောက်ခံရတယ်။ဒါကြောင့်ကိုစကားဆက်မိတာကြောင့်ချစ်လင်းကပြောပြတယ်။သူ့စကားကိုဝင်းညုံကမယုံတာကြောင့်အခြေတင်စကားများနေရခြင်းဖြစ်တယ်။အဲ့တုန်းကဦးချကြီးလည်းပါတယ်ကွာ။မယုံရင်မေးကြည့်လိုက်ဆိုတဲ့ချစ်လင်းရဲ့စကားကြောင့်ဝင်းညုံတယောက်ဦးချကြီးကိုကြည့်လိုက်တယ်။ဦးချကြီးကတော့ဖက်ကြီးဆေးဘောလေးကိုတစ်ချက်တစ်ချက်ဖွာလိုက်တယ်။ပြီးတော့မှပဲဟုတ်တယ်ကွာမနေ့ညနေမောင်ကြီးပြိုးစားလောက်ငါနဲ့ချစ်လင်ရွာကနေထွက်လာခဲ့တယ်မောင်ကြီးပြိုးစားဆိုပေမဲ့အလင်းရောင်ကောင်းကောင်းကျန်သေးတယ်သူနဲ့ငါကငရံပိုက်ကြီးကိုဝလုံးရှို့ပြီးတော့ထမ်းလာကြတာသူကရှိကလေငါကနောက်ကချောင်းဝါနားလေရောက်ရောကွာချစ်လင်တုံ့နဲ့ရက်သွားတယ်ငါလည်းဘာဖြစ်တာလဲလို့ပေါ့ကွာချစ်လင်ကထမ်းလာတဲ့ဝလုံးကိုမြေပေါ်အသာချလိုက်တယ်သူကထမ်းထားတဲ့ဝလုံးကိုချတော့ငါလည်းဘူးမသိဘာမသိနဲ့ငါပခုံးမကဝလုံးကိုဖြုတ်ပြီးချရတော့ကွာနောက်ပြီးတော့သူကလက်ဟန်ချီရန်နဲ့ငါ့ကိုခေါ်ပြီးတော့လက်ညှိုးထိုးပြတယ်ငါကြည့်လိုက်တော့ချောင်းကမ်းမထိတ်မှလူနှစ်ယောက်ရက်နေတယ်သူတို့ကငါတို့ကိုကြောက်ပေးပြီးရက်နေတာကွာမြင့်ဖက်ကိုကြည့်နေတာတယောက်ကစပင်ကိုဖားလာဖြန့်ချတာလေမိမတယောက်ကတယောက်ကတော့ခန္ဓာကိုတိတ်တိတ်ညံ့ညံ့နဲ့အရက်ကမိမရဲ့ခြိုင်လောက်ပဲရှိမယ်ဒါနဲ့ပဲတဆေဖြစ်ရောလားဗျာအတိတ်ပဲမရှိတာဥချကြီးဟာတမင်ကပ်ပြောနေကြလားအမှန်တကယ်မယုံကြည်တော့ပြောနေကြလားမသိဘူးဝင်းညုံကတော့ဇွတ်တရုတ်ပဲမယုံကြောင်ပြောတယ်နေအောင်ကငါစကားဆုံးအောင်နားထောင်အောင်ဒီလိုချိန်ကြီးမှာဒီလိုနေထားကငါတို့စီမှာမြင်နေကြမှာမဟုတ်တော့သူရောငါရောတိတ်တဆိတ်ပဲရက်ပြီးကြည့်နေမိတာခဏကြာတော့သူတို့နှစ်ယောက်ကငါတို့ဘက်ကိုလှည့်ကြည့်ပြီးတော့ရှောက်လာကြတယ်ထူးဆန်းတာကသူတို့နှစ်ယောက်စလုံးဘာစကားမှမပြောကြဘူးကွာလူသွားလန်းလေးတိုင်းသွားပြီးတော့မင်းကြီးကုန်းမကိုတက်သွားကြတာဒါအမြဥချကြီးဟာမင်းကြီးကုန်းမတက်ပြီးတော့ဖျားဘူးတာနေမှာပေါ့ဗျာဝင်းညုံကကြားဖြတ်ပြောရင်းနဲ့ဟာတိုက်ရေမောလိုက်တယ်လှောင်ရေရေလိုက်ခြင်းဖြစ်တယ်ဒီကောင်ဝင်းညုံကတမင်တကာတက်တက်ပြောနေတာဥချကြီးလူရသွင်းပြီးပြောပြနေနေဗျာဒေါ်ပေါ်နေတဲ့ချစ်လင်းကဝင်ပြောတော့ဥချကြီးကချစ်လင်းကိုလက်ကပြရင်းနဲ့နေုံဝင်းညုံစောင်းအောင်နားထောင်ကွာအဲ့ဒီနောက်ကမင်းကြီးကုန်းမကိုတက်သွားတဲ့လမ်းကငါတို့ရက်နေတဲ့နေရာနဲ့ဝါတရိုက်ခိုက်တာကိုမဝေးဘူးကွာအလင်းရောင်ကလည်းရှိသေးတော့လင်းလင်းချင်းချင်းပဲသူတို့မျက်နှာကိုမြင်ရတယ်တစ်တစ်ညံ့ညံ့နဲ့တယောက်ကကောင်းနေတယောက်ကစပင်ရှိပုံတိုင်းနဲ့အသက်၉နှစ်ဆယ်နှစ်လောက်ရှိမယ်ငါသူ့ကိုတခါမှမမြင်ဘူးကွာငါတို့မင်းကြီးကုန်းရွာကမဟုတ်ဘူးဆိုတာသိကြတယ်စပင်ဖားလာတဲ့မိမကတော့ငါတိတိကျကျသိတယ်အဲ့ဒါကဘာတူလဲဆိုတော့ချောင်းဝါထဲမှာပုံတိုင်းပြီးတော့သားလေးသုံးသွားတဲ့ဦးတယ်မှာပဲမမှတ်မိသေးလားတို့ရွာကတော့ဝိုင်းဝန်းပြီးတော့စောင့်ရှောက်ထားသေးတာအဲ့ဒီဦးတယ်မှာကသူ့သားလေးရက်လက်တဲ့နေမှာပဲ
ရင်ခွဲနာချပြီးတော့တိတ်သွားတာမဟုတ်လား။အေးဟုတ်တယ်။ငါတွေ့လိုက်တဲ့မိမကตาလေးတည်လို့သူ့ဘာရင်ခွဲနာချပြီးလိုက်ပြီးသွားတဲ့အဲ့ဒီအိုးတယ်မှာပဲ။ဗျာ။ဒီတစ်ချိန်တော့ဦးချကြီးစကားကိုဝမ်းညုံမငင်းတော့ဘူး။အလက်တကြားအော်ရင်နဲ့ဦးချကြီးရဲ့နှီးကိုတိုးကပ်သွားတယ်။အိုးတယ်မှာတစေသားမိရဲ့တရင်ကတစားတစားနဲ့လူပြောများလာတယ်။တစေမိမကဦးတယ်မှာမှဦးတယ်မှာပဲအစ်စ်ပဲကွာ။သူနဲ့တူတွေ့တဲ့ကောင်လေးကတော့ရေထဲကျသွားတယ်ဆိုတော့သူ့သားလေးပဲဖြစ်မယ်။ဦးတယ်မတယောက်သူ့သားလေးကိုတမလုံဘွားမှာပြန်တွေ့သွားတာပေါ့နော်။ဦးတယ်မနဲ့သူ့သားကိုချောင်းကမ်းမထိတ်မှာတွေ့ခဲ့တယ်။မင်းကြီးကုန်းပေါ်တက်သွားတာမြင်လိုက်တယ်။ဖះကုန်းပေါ်တက်သွားတာဆိုတော့ဦးတယ်မတို့တစီသားမီးနှစ်ယောက်သလုံးဖះမှာနေကြတာဖြစ်မယ်။လူပြောများလာသလိုတွေ့သူမြင်သူလည်းတဖြည်းဖြည်းများလာတယ်။ထူးခြားတာကတော့မိသူတူတယောက်ပေါ်မှာချောင်းအောင်၆လက်အောင်၆လက်မှုတွေမပြုတ်ခြင်းပဲချောင်းကမ္ဘာထိုင်တဲ့ရက်နေပုံနဲ့မင်းကြီးကုန်းပေါ်တက်သွားပုံတို့ကိုလူအများကမြင်ကြတွေ့ကြရတယ်။ဦးတယ်မတစေသားမိကသူတို့ကိုတွေ့ရလူမှန်တယ်များကိုဘသူကမှအနိုင်မပေးဘူး။ချောင်းအောင်လက်အောင်၆လက်ကြီးလည်းမဖြစ်ဘူး။ချောင်းဝါနဲ့မင်းကြီးကုန်းနေရာကွက်ကွက်လေးမှာပဲသူတို့ဘာသာသွားလာနေခြင်းဖြစ်တယ်။တစေမယုံဘူးလို့ချစ်လင်းနဲ့ဦးချကြီးကိုကလန်တိုက်ငင်းခဲ့တဲ့ညဝင်းတော်မှာလက်တွေ့မြင်လိုက်ရလို့ဦးတယ်မှာတစေသားမိရှိကြအောင်လက်ခံသွားရပြီဖြစ်တယ်။အဲ့တော့တည်းမှာပဲဦးတယ်မှာတစေနဲ့ပတ်သက်တဲ့ဖြစ်ပျက်ကပျော်စမတ်တွင်အောင်ဖြစ်လာပြန်တယ်။ဒီနေ့ရွာတွေကယောက်ျားကလေး၃ယောက်ဦးတယ်မှာချောင်းထဲမှာလှေစီးပြီးစောက်ကစားကြတယ်။လှေကအရှိ၅ပေ၆ပေလောက်သာရှိပြီးတယောက်စီးလှေကလေးရေကျွမ်းကျင်တဲ့လူကြီးတယောက်အနေနဲ့ဘလို့မှအန္တရာယ်မရှိပေမဲ့ကလေးတွေတက်ကတော့ဘေးရန်မကင်းတဲ့လှေကလေးဖြစ်တယ်။ကလေးတွေကစိတ်နှစ်ခတ်အရွယ်လေးတွေကြီးပဲချောင်းဆက်မှာငါးဆိုင်ရင်နဲ့ပစွန်ဆိုင်ရင်လှေကလေးကိုတွေးလို့စောက်ကစားကြခြင်းဖြစ်တယ်လှေကိုလှောက်ခတ်ရင်နဲ့ချောင်းဝါကိုရောက်လာပြီချောင်းဝါမှာကအေယာရီမိရေဦးတိုက်စီစဉ်နေတဲ့နေရာအဲ့နေရာရောက်မှာတော့သူတို့လှေကလေးကိုမိရေကကလန့်ဝင်တိုးလိုက်တယ်ဒါကြောင့်လှေမှောက်သွားတယ်ကလေးနှစ်ယောက်ကကြောက်နဲ့တကြကူးခိုင်နေကမ်းပေါ်ကိုရောက်သွားပြီမဲ့ကြံတယောက်ကတော့ရေမကူးတတ်တာကြောင့်ရည်ထဲမှာမြုပ်ချီပေါ်ချီဖြစ်ပြီးမျောပါသွားတယ်။အဲ့ချိန်ကအနည်းငယ်မှလူမရှိလို့ကလေးနှစ်ယောက်ကလည်းလူမြင်ရတဲ့နေရာတည်ပြေးသွားပြီးတော့အကျိုးကြောင့်ပြောပြကြတယ်။မျောပါသွားတဲ့ကလေးကိုကဲတရံအတွက်လူတွေကပြေးလည်လာကြတယ်။ရေစီးနဲ့မျောပါသွားတယ်ဆိုလို့တချို့ကအောက်ဖက်ကကြိုပြီးတော့ဆောင်ကြတယ်။တချို့ကကန်ဆက်မှာအဆုံဆန်းပြေးလွှားရှာဖွေကြတယ်။ဘလို့ပဲကြိုးစားရှာဖွေကြပေမဲ့ကလေးရဲ့အရေးအယံကိုမတွေ့ရတော့ဘူး။အဲ့ချိန်မှာပဲကလေးရင်နေတဲ့တရင်ကိုရွာတဲ့ကကြာတိသွားဟန်တူတယ်။လူအုပ်စုတစုရွာတဲ့ကနေပြေးထွက်လာကြတယ်။ကလေးရဲ့မိခင်နဲ့အမတို့ကတော့ကန့်ဆက်မှာရင်ဘက်ကိုစီတီးပြီးတော့ရှက်ကြီးတငငငိုကြွေးတူကငိုကြွေးမိဘမလူးလိမ့်ပြီးတော့အော်ဟစ်တန်တာသူကတန်တာနဲ့ကဘာပြက်တယ်လို့စူညံပွက်လို့ရိုက်နေတယ်။လှိမ့်မောက်တဲ့အချိန်နဲ့ဆိုရင်တော့တနအိနီးပါကြာမြင့်သွားပြီဖြစ်တယ်။ကလေးကိုအသက်နဲ့ခန္ဓာကိုတွဲပြီးပြန်ရရန်အတွက်မလွယ်တော့ကြအောင်အားလုံးကသဘောပေါက်လိုက်ကြတယ်။ကလေးရဖခင်နဲ့ယောက်ျားကြီးတယောက်တို့ကတော့လှေကိုလှောက်ခတ်ပြီးမိအောက်ဖက်ကိုဆုံဆင်းသွားကြတယ်။ကလေးလောင်းမြေကန်းဆက်တနေရာမှာတင်ကြန်နေနိုင်တယ်ဖြစ်လို့တွားရောက်ရှာဖို့ကြခြင်းဖြစ်တယ်။သူတို့ထွက်သွားလို့မကြခင်မှာပဲထူးခြားစမ်းကြတဲ့ချင်းရကိုရွာသူရွာသားတွေမြင်တွေ့လိုက်ကြတယ်။ကလေးတယောက်ကဖခင်ကုန်းမော်ကနေဆင်းပြီးတော့သူတို့လူအုပ်ကြီးရှိရာကိုရှောက်လာတာ။အဲ့ဒီကလေးကလှေမှောက်ပြီးမိရေစီတဲမှာမျောပါသွားတယ်ဆိုတဲ့ကလေးဖြစ်နေကြောင်းအားလုံးကတအံ့တော့မြင်တွေ့လိုက်ရတယ်။လူကြီးတွေကအဲ့ကလေးကိုဝိုင်းဝန်းပြီးတော့အကျိုးကြောင့်မင်းမြန်ကြတဲ့အခါလှေမှောက်ပြီးရေစီးထဲမှာတားမြောပါသွားတယ်။အဲ့ချိန်မှာပဲတားနောက်ကိုအတော်ကြီးတယောက်ရေကိုပြီးလိုက်လာတယ်။အဲ့တော်ကြီးကတားကိုရေထဲကနေဆွဲခေါ်ပြီးတော့ကဲတယ်။ရေဆက်ကိုရောက်တော့ဖခင်ကုန်းမော်ကိုပုတ်ချီသွားပြီးရေတွေအော့အောင်လှုပ်ပေးတယ်။ကောင်းကောင်းတက်တာသွားတော့တားဒီလန်းတိုင်းဆင်းသွားဆိုပြီးတော့ပြန်ခန့်လိုက်တာ။ကလေးရဲ့ပြောစကားကြောင့်အားလုံးပဲအံ့အားသင့်သွားကြတယ်။ကလေးကိုရေထဲကနေကဲတင်သူကအတော်ကြီးတယောက်တည်းမိတို့တော်မိမသားတို့ကဒီလောက်ခက်ခဲတဲ့အသက်အန္တရာယ်ရှိတဲ့ကဲတင်မှုကြီးကိုစွန့်စွန့်ဆဆာလှုပ်ဆောင်ခဲ့ပါသလဲအဲ့ဒီကဲတင်ရှင်မျိုးသမီးကြီးဘယောက်သွားပြီလဲအဖြစ်မရှိတဲ့ဘေဒီတပုတ်ကိုလူတွေကထူးခြားစမ်းကြနေတယ်တချို့ကတော့ကလေးငယ်ကိုကဲတင်ခဲ့တဲ့မျိုးသမီးကိုတိတ်လို့တွေ့ညာဖျားကုန်းမော်နှံကိုတက်ရောက်ကြည့်ရှုတယ်ရေစုပ်ဝတ်တွေကနေကြကြံရဟန်တူတဲ့ရေဆက်တွေရေခွက်တွေကိုတွေ့ရတယ်။လူနဲ့တူတာဆိုလို့မိသည့်တစုံတစ်ခုကိုမှမတွေ့ရဘူး။ပြောစမ်းမအောင်ကွာ။
ตากูเกลอดอจีกูตามีบูล่ะดูยากะเปล่าอดอจีกูตาตะคามะไม่มีบูบูเปียตารู้ยากะไม่เข้าพุเนตูเรถ้าซอยิงตู้เยปုံมันตะรังกายอเนเน่เป๋นเน่เปียซะเปนนี่กูตีไตผ่นฉาดาเรตากะไม่มีบูล่ะอดอจีประมาณนี้ล่ะเลลูตาไม่มีมิบูเลยดาใบแม้อดอจีกะเปียวเรตูรู้กะดีมินจีก้องหมอกะพะยาวนเน่มาเนดาเรตู้มาแลตาเน่ยวยดูตาเล่เตียวชีเรเรตาหนีก้องตวายิงอตุลากะซาลุเปียวเรตามาตูเน่ยวยดูคลิชีเรหอล่ะหอดเดไอ้ลุเปียวเรถ้าถ้าซูคลิโกเกไลจาโอเดมาตามีเวဖြစ်เมหม่องไนมีပြီးတော့ဒုက္ခရောက်လာတဲ့သူတို့လင်မြာနှစ်ယောက်ကိုငါတို့မင်းကြီးကုန်းရွာတို့ယောက်သားတွေကစေတနာတန်တန်နဲ့အဆတ်ဆတ်ရရကိုညီကြတယ်နေစရာစားစရာပေးခဲ့ကြတယ်ဒီကျေးဇူးတရားတွေကိုထောက်ထားပြီးတော့တို့ရွာကကလေးရင်နေတာကိုအသက်ကယ်ပြီးတော့ကျေးဇူးတုံ့ပြန်လိုက်တာပဲဖြစ်မယ်ဒီနေ့သူကလေးငယ်ကိုအိုးတယ်မှာတစီကဲတဲ့တဲ့ညောင်းတရွာလုံးအုံအုံချွတ်ချွတ်ဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်မိရဲထဲမှာမြောက်ပါသွားတဲ့ကလေးကိုလူသားတဦးတယောက်မှရှိမနေတဲ့နေရာမှာကဲတင်ခံရရတယ်ဆိုရင်တော့ကဲတင်ရှင်ကတကိုးရှင်တယောက်သာဖြစ်နိုင်မယ်ကဲတင်ခံရသူကလေးကိုမေးကြည့်တော့လေတကိုးရှင်ရုပ်လက္ခဏာတွင်ပြင်ကတော့အိုးတယ်မှာကလွယ်ပြီးတခြားမိသူမှမဖြစ်နိုင်ကြောင်းတွေ့ရတယ်။အိုးတယ်မှာတဆေရဲ့ကဲတင်မှုကြောင့်တေကံမရောက်ခဲ့သူကလေးရဲ့မိဘတွေကအိုးတယ်မှာကိုကျေးဇူးတုံ့ပြန်ကြတယ်။စားကောင်းတောက်ခွေတွေချက်ပြုတ်ပြီးတော့တားလေးရင်နေတဲ့နေရာကမ်းမပေါ်မှာထားပြီးတော့အိုးတယ်မှာတဆေသားမိကိုကျွေးမှုတယ်။ရက်တန်ကြရအောင်တွားရောက်ကျွေးမှုရနောက်ပိုင်းမှာတော့ကမ်းမမြေကြီးပေါ်မှာချထားကကျွေးမှုခြင်းမပြုတော့ဘူး။လူကြီးရင်စုကန်တိုင်ဆက်ပြီးတော့တိုင်ထိတ်မှာနှကုံးမုံတရန်အဆောက်အုံတွေဆောက်ပြီးတော့တင်မြောက်ပတ်တာကျွေးမှုကြတယ်။နကုံးပုံစံဆောက်လုပ်တင်မြောက်ကျွေးမှုတဲ့ချိန်ကစလို့အခေါ်တွေပြောင်းနေသွားတယ်။နတ်စင်ရွာလေးကိုအိုးတယ်မှာနတ်စင်လို့ခေါ်ကြတယ်။နောက်မှာတော့ချောင်းမီကလည်းအိုးတယ်မှာချောင်းလို့ပြောင်းနေသွားခြင်းဖြစ်တယ်။နှစ်ကာလကြာမြင့်ခဲ့ပြီးနောက်ပိုင်းမှာတော့အိုးတယ်မှာနကုံးလေးကလည်းရေလုံသားတွေနဲ့တန်ငါတွေရေလုံငန်းအောင်မြင်စေရန်အဆင်ပြေစေရန်အတွက်ဘေးအနေနဲ့ကင်းရှင်းစေရန်အတွက်ဆူတောင်းရတင်မြောက်ပတ်တာရနေရာတစ်ခုဖြစ်ကိုပြောင်းနေသွားခဲ့ပါတယ်။အိုးတယ်မှာတဆေသားမိနဲ့ပတ်သက်တဲ့သူတို့ချာတခြားဖြစ်စဉ်တစ်ခုကိုလည်းမင်းကြီးကုန်းရွာသူရွာသားတွေကြုံခဲ့ရတယ်။အဲ့ဒီဖြစ်ပျက်ကတော့မင်းကြီးကုန်းရွာကိုလူစိုးတခိုးလိုချင်ကနေစောင့်ရှောက်ပေးခဲ့တဲ့ဖြစ်စဉ်ပဲ။ဖြစ်ပျက်ကတော့မှောင်မင်းနေတဲ့ညာတညာရဲ့တကောင်ရံမှာမင်းကြီးကုန်းချစ်ရင်မြက်ကန်းဆက်ကိုလူသွင်းရောက်လှေတစင်းနဲ့ရောက်လာတယ်။သူတို့ကတော့ရှီဟောင်းပစ္စည်းခိုးယူသူတွေမင်းကြီးကုန်းပေါ်မှာတည်ထားတဲ့ဖျားစေဒီမှာရှိတဲ့ကြေးဝါနဲ့တွန်းလောက်ထားတဲ့ရှင်ဟောင်းဗုဒ္ဓဆင်းတော်နှစ်စုကိုခိုးယူရန်အတွက်ရောက်လာကြခြင်းပဲသူတို့ကလှေမအဆောင်ဖြစ်တယောက်ကိုထားခဲ့ပြီးတော့ဖျားကုန်းမော်ကိုနှစ်ယောက်တက်လာကြတယ်ဖျားဝန်းကျင်ရနေထားကိုနေကင်းကလေးကကြိုတင်လိလထားပြီးဖြစ်လို့တွတ်တွတ်လက်လက်ပဲလှုပ်ရှားနေကြတာဆင်းတော်နှစ်စုပူဇော်ထားရှိတဲ့နေရာကလည်းတကားအကရံမရှိတာကြောင့်လူလက်ကိုကိုပဲရောက်ရှိလာတယ်သူတို့အတွက်အဆဆရရအဆင်ပြေချုံးဝင်နေပြီဒီနေရာမှာမင်းကြီးကုန်းရွာနဲ့ခလန့်လန့်မှတရှိတယ်ဖယားဝင်တဲ့မှာလေမိသူတို့တယောက်မှနေထိုင်ခြင်းမရှိဘူးအဲ့ဒီကြောင့်ပဲသူတို့ရဲ့မကောင်းမှုကိုမိသူကားများဟန်တာနှောက်ယှက်ခြင်းမပြုနိုင်ကြဘူးဒါကြောင့်ပဲလွယ်လွယ်ကူကူပဲလှောက်ရှားနိုင်ခြင်းဖြစ်တယ်တခိုးတွေကစင်းလူတော်တစုကိုဂုံလေးအိတ်တလုံးစီထည့်ပြီးတော့တယောက်တည်းအိတ်စီထမ်းပြီးတော့ပြန်ဆင်းလာကြတာဖယားပရဝံကိုလွန်နာနဲ့ပဲသူတို့ရှေ့မှာရက်နေတဲ့လူနှစ်ယောက်ကိုတွေ့လိုက်ရတယ်မိမတယောက်နဲ့လူငယ်တယောက်ပဲဖျားဆင်းလူတော်တွေကိုယူမသွားနဲ့မိမစီကအတန်ထွက်လာတယ်ရုတ်တရက်မလို့သူတို့ထိတ်လန့်သွားတယ်ဒါပေမဲ့မိမနဲ့ကလေးကသူတို့လိုလူသားမျိုးတွေအတွက်မူစရာတော့မဟုတ်ဘူးဒါကြောင့်ပဲအတင်းတိုးတိုက်သွားရန်နဲ့လူဝပါကအသင်ပါလာတဲ့ဓာတ်တွေကိုတုံးပြီးတော့ရှင်းလင်းဖယ်ရှားရန်ဆုံးဖြတ်လိုက်တယ်သူတို့ကဓာတ်တွေကိုအသင်ခံပြီးရှေ့ကိုတိုးဝင်သွားကြတယ်ဒါပေမဲ့ကြုံတွေ့နေရတဲ့ခြေနေကသူတို့ထင်မှတ်ထားတယ်လို့လွယ်လွယ်ကူကူတော့မဟုတ်ဘူးသူတို့နီးကိုမရောက်ခင်မှာပဲအဲ့ဒီမိမနဲ့ကလေးကိုသူတို့ရှေ့မှာဖျက်ခနဲပျောက်သွားတယ်။သူတို့အံ့ဩထိတ်လန့်သွားကြတယ်။တဆက်ထဲမှာပဲဆင်းနုတော်ထည့်ထားတဲ့အိတ်ကိုနောက်ကနေအတင်းဆွဲတာခံလိုက်ရတယ်။လှည့်ကြည့်တော့ဘူးမှမရှိဘူး။အဲ့ခါမှာပဲသူတို့တွေ့လိုက်တဲ့မိမနဲ့ကလေးငယ်ကလူသားစင်စင်မဟုတ်ပဲနဲ့နာနာဘဝတစေတရွတ်တွေဖြစ်ကြအောင်တဘောပေါက်သွားကြပြီးတော့ကြောက်လန့်တုန်လုံးကြီးစွာနေပဲကုန်းမော်ကနေပြေးဆင်းလာကြတယ်။တစေသားမိကလည်းသူတို့နောက်ကနေထက်ချက်မကွာလိုက်ပြီးတော့သူတို့ထမ်းထားတဲ့အိတ်ကိုအတင်းဆွဲလို့ကြတယ်။သူတို့ကလည်းအိတ်ပါမတော့အောင်လို့တင်းတင်းကြပ်ကြပ်ရှုပ်ကိုင်းရင်းနဲ့တရှူလိုထိုးဆင်းပြရတယ်။ကုန်းတော်ဝကန်ရောက်မှတော့အားကောင်းသောလက်ကြီးတွေကသူတို့ကိုတွန်းချလိုက်တာ။နှစ်ယောက်စလုံး
ကုန်းဘော်ကနေဒလင်းကောက်ကိုကြာပြီးတော့တရေလေးမြင်မျောသွားတယ်။လေပေါ်မှာအဆောင်ကျန်ရခဲ့သူတွေကဘလို့ဖြစ်တယ်မသိဘူး။အဖော်တွေကိုစောင့်နေနေရုတ်တရက်အိပ်ပေါ်သွားတယ်။သူတို့ဖော်နေအောင်ဖျားကုန်းဘော်မှာတစ်စိသားမင်းနဲ့ရင်ဆိုင်နေရခြင်းကိုသူတို့မသိဘူး။ကုန်းဘော်ကလိမ့်ကြလာပြီးတော့လှေနဲ့မှကလန်မကန်မြေကြီးပေါ်မှာတရေလေးမြင်မျောနေတာကိုလည်းသူတို့မသိဘူး။အာယုံမတက်ခင်မှာတော့သူတို့သုံးယောက်စလုံးကိုတက်တေကန်ပစ္စည်းတွေနဲ့တူဖမ်းမိလာကြတယ်။ငါဖယံမြေထဲကိုဆင်းလာတဲ့တန်ငါတွေကသူတို့ကိုပထမအုပ်ဆုံးတွေ့ရှိခြင်းပဲ။အပိုင်ရဲစကန်ကမပုတ်အမီရွာလူကြီးဦးတောင်းတောင်းကစစ်ဆေးကြည့်တယ်။သူတို့ကရှီအောင်စင်းတို့တော်ခိုးယူကြကြောင်းဝန်ခံပြီးတော့ဖျားကုန်းပေါ်မှာတစ်စိ6ခံရာချောင်းပြောပြတယ်။တစ်စိကမိမတယောက်နဲ့လူငယ်လေးတယောက်ဖြစ်ပြီးသူတို့ကဖျားစင်းတို့တော်တွေကိုယူမသွားနိုင်လို့ပြောပြီးတော့အိတ်တွေကိုလိုက်လူကြောင်းနဲ့နောက်ဆုံးမှာတော့သူတို့နှစ်ယောက်စလုံးကိုကုန်းပေါ်ကနေတုံးချခဲ့ကြောင်းပြောပြတယ်။ဦးတောင်းတောင်းကတော့ကောင်းတညင်ညင်နဲ့နားထောင်ရင်သူတို့ကိုပြောလိုက်တယ်။မင်းတို့တွေ့ခဲ့တဲ့မိန်းမနဲ့ကလေးကဦးတယ်မာနဲ့သူ့ရဲ့သားလေးပါ။သူတို့ကငါတို့မင်းကြီးကုန်းရွာကိုစောင့်ရှောက်ပေးနေတဲ့နာနာဘဝတစိသားမီနှစ်ယောက်ပေါ့ကွာ။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ဦးတယ်မာချောင်းကတစိသားမီဆိုဇလန်လေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖျားကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ။